ကိုဆက်ခွန်နှစ်နေပြီမြန်မာရုပ်ရှင်တွေခန်းနာနဲ့59ချိန်မြောက်ရုပ်ရှင်တက်ကြီးပူဇော်ပွဲခန်းနာကိုဒီကနေ့အော်တိုဘာလ12ရက်နေ့မနက်ပိုင်းကနှင်းစီကုံဘုပွားရေးတာမှာရုပ်ရှင်လောကအလွှာအသီးသီးကရုပ်ရှင်လောကသားများပေါင်းစုကောင်းစီကားတိုက်မိတ်စွာကျင်းပပြုလုပ်ခဲ့ပါတယ်မြန်မာရုပ်ရှင်တွေခန်းနာကိုရောမြန်မာနိုင်ငံရုပ်ရှင်စီရင်ဥက္ကဋ္ဌက59ချိန်မြောက်ရုပ်ရှင်တက်ကြီးပူဇော်ပ
ချင်းအနုပညာရှင်များကိုတဦးချင်းမိတ်ဆက်ပေးကောင်းအနုပညာရှင်လူငယ်တွေကဥချကြတော့ကြပြီးအပူဇော်ခံတတိအနုပညာရှင်များကိုစာဘဘစီသူဘုကလေးတဲ့အောင်ကစူပေးဩဝါဒစကားပြောကြခဲ့ပါတယ်ဘာယောရှိဖို့ဘာယီနာဝေဘာယီနာဝေဘာယဒီကနေ့ခန္ဓာကိုတက်ရောက်လာကြတဲ့အနုပညာရဝန်အလှအသီးသီးကတေဝဆောင်တွေကလည်းသူတို့ရင်းနှီးကမူရိဒာစကားတွေကိုခုလိုပဲပြောကြခဲ့ကြပါတယ်။ဘာသာပြေရသူပြောဆရာမလိုပါဘူး။သူတို့မြန်မာလူကြီးတွေတည်တာပါပဲ။မြန်မာလူကြီးတွေကိုဆုံးတွေ့ရတယ်၊ဒီနေ့လည်းကိုဆုံးတွေ့ရတယ်။ပြီးတော့ဓရဝပညာနုဘာသာတရားဆိုတဲ့မင်္ဂလာတရားတို့ရှေ့မှာထားပြီးတော့ဓရဝပညာတွေဟောကြတယ်။သူတို့အများကြီးကြီးကြီးပါရင်းမိတွေတဲ့ထူးခြားလားဆိုတော့ဟိုပေါ့ဒီတိုင်းတိုင်းကတော့အတူတူပါပဲကျွန်တော်တို့ကလေဒီလိုမျိုးဒီအာယုံဒီစိတ်ခံစားမှုဒါပေမဲ့ဒီနေ့ကတော့ဘာဆိုတော့အာဟိုအကြောင်းလဲတစ်ခုလဲကျွန်တော်တို့ဟိုဖြစ်တယ်ပေါ့နော်နောက်တစ်ခုကကြတော့ဒီမိုဘိုင်းတာမှာလာပြီးတော့ကျွန်တော်တို့လုံးကြတယ်လုံးကြတယ်ဆိုတော့ဟိုမိယာထိုင်ခင်းရစာပုံတော့ပို့ပြီးတော့အဆင်ပြေနေတယ်ကျေးဇူးလည်းအများကြီးတင်ပါတယ်ဝမ်းလည်းတာပါတယ်ဂုဏ်လည်းယူပါတယ်နောက်ထပ်လည်း generation asset လည်းတည်ဆောက်သွားမယ်ဆိုတာယုံကြည်ပါတယ်တဝေကတော့စောစောပြောသလိုပါပဲရှင်ကိုလည်းတနည်းဒီလိုပို့ပါမယ်ကြီးရမယ်ဆိုတာရှင်ရဲ့နောက်တစ်ဆင့်ကတော့ဒီအသက်ရွယ်ထိတောင်ပို့တောင်နေမှနေရပါမလားဆိုတဲ့အတွေးလေးလည်းဝင်ပါတယ်နောက်ကတော့လောကလုံးကဆိုစီစီရောင်းရောင်းနဲ့ပျော်စရာကောင်းတဲ့ဒီအစားအသောက်ပုလေးတွေနဲ့ရောစတူဒီတာလူတန်းကြလာတယ်ရောတွေ့ရတော့ကိုယ့်ရဲ့မိသားစုအတိုင်းဝိုင်းကြီးစားကြီးပဲတော့ကိုယ်နဲ့ပါလဲဆောက်ပါကြပြင်ကတော့ကန်တက်ကြီးဝိုင်းရဲ့အနုပညာရှင်ကြီးတွေကိုအဟာရဒါနလှူဒါန်းတဲ့အနေနဲ့နိဗ္ဗာန်စီကိုလည်းနိဗ္ဗာန်ရဝန်းကဝိုင်းဝန်းပြီးနိဗ္ဗာန်စီအလူကျင်းပပြုလုပ်ခဲ့ကြရလဲဖြစ်ပါတယ်ရောအဲဘူးတရားဘာစီဘွား thank you တိုက်တာပါပြောဖို့ကောင်းတာပေါ့နော်ဟိုစုံစည်းစည်းနဲ့ဦးပညာမောင်မားရေပြောပြချင်းအာစင်ရရဲ့ဆိုတော့ပါတီဖြစ်ပါတယ်အဲဘူးဘွားနော်ကိုလည်းဒီထိုင်ကိုပေါ့ဒီနေ့ရောက်တော့ရောက်တော့ဆိုတော့အဲ့တော့အများနဲ့နှစ်တိုင်းဒီလိုကတော့အဲ့ဒီခံစားချက်ကတော့အများနဲ့ရပါတယ်